2029ခုဒုတိယပိုင်းတွင်လာရှိုတီဘောမိုးဂုတ်ဟာခါမတူဘီနဲ့တန်ရွဲမျိုးတွေကနေနိုင်ငံရေးအကျဉ်းသားအကျဉ်းသူ400နီးပါးပြန်လွတ်လာကြောင်းထုတ်ပြန်ချက်တွေမှာဖော်ပြပါရယ်ဒီသတင်းကိုတော့စိုးတူအောင်ပြပို့ထားတာပါရှင်ဟုတ်တယ်ဟုတ်ဖျားကြံနေနော်ဒီဟုတ်တော့ပြီနော်တိုင်းသားမဟာမိတ်တပ်တွေဘက်ကမျိုးတွေကိုသိမ်းယူပြီးနောက်ပိုင်းအကျဉ်းတော်အသီးသီးကနေနိုင်ငံရေးအကျဉ်းသားတွေပြန်ပြီးတော့လွတ်မြောက်လာကြပါတယ်ဂျွန်လ25ရက်ကစတင်တဲ့တဆိုင်နဲ့စကွန်စစ်စင်ရေးဒုတိယအပိုင်းနဲ့မှာတော့လာရှိုးတီဘောမိုးဂုတ်ဟာခါမတူဘီနဲ့တန်တွဲမျိုးတွေကနေနိုင်ငံရေးအကျဉ်းသားအကျဉ်သူစုစုပေါင်း384ယောက်အထိလွတ်မြောက်လာတာပါလာရှိုးအကျဉ်းထောင်မှာဆိုရင်နိုင်ကျင်240လောက်လွတ်မြောက်လာပြီး MNDA နဲ့ PDF တွေကတဆိုင်ရာအဖွဲ့တွေမိသားစုဝင်တွေစီကိုချိတ်ဆက်ပေးနေပေမဲ့တချို့ကတော့အခုချိန်ထိနေရက်ကိုမပြောင်းနိုင်ကြသေးပါဘူးသူကျွန်တော်လည်းသူလာတဲ့လူတွေကတော့သက်ဆိုင်ရာလွမြောက်နေမည်မဖြစ်ပြီးတော့လောလောဆယ်ကျွန်တော်တို့လွမြောက်နေမည်ဖြစ်တဲ့နေမှာလာနေတဲ့လူရှိရအဲ့ဒီမှာမှဒီထပ်ပြေးနေနေရကျွန်တော်တို့ဘုံဆန်မှန်တာတွေပြီးတော့အပေါ် air strike ချတဲ့အချိန်မှာထိတဲ့ဟာမျိုးတွေအဲ့လိုလူလေးတွေကိုလည်းကျွန်တော်တတ်နိုင်တဲ့အပိုင်းကနေပြီးမှဆေးဝါးကူတာပေးနေတယ်တချို့ကြီးလည်းကျွန်တော်နဲ့နှီးဆက်တဲ့နေရာမှာကျွန်တော်ခေါ်ထားပြီးတာလို့ရှိတယ်အဲသူတို့လည်းအခက်အခဲမျိုးတော့ရှိတာပေါ့ကွယ်ဒီအချိန်မှာကဟိုသူတို့စစ်ကောင်စီကကျွန်တော်ဖမ်းပြီးကြတာကျွန်တော်ရှိမှရှိတယ်မြောက်အကုန်သိမ်းတော့ဒီနေ့ဒီချိန်ရောက်လာတဲ့အချိန်မှာကျွန်တော်မှမပြီးကြရဘူးအများကြီးတော့ကြုံတွေ့ရတာပေါ့ကွေကျန်တဲ့ထောင်ကိုအတီးပြီးမှရှိတဲ့အကျဉ်းသားတွေလည်းအများဆုံးလွတ်မြောက်ပါစေဆိုပြီးမှကျွန်တော်တော့အများကြီးမျှော်လင့်နေတယ်ကွေနိုင်ကျင်းတွေအများဆုံးလွတ်မြောက်ခဲ့တဲ့လာရှိုးထောင်မှာဆိုရင်အကျဉ်းသား2000ကျော်လွတ်လာခဲ့ပြီးအဲ့ဒီက40ဝန်းကျင်လောက်ကတော့ထောင်အပြင်ကိုထွက်ပြေးချိန်မှာတည်ဆုံးခဲ့ပြီး100ကျော်လောက်ကတော့ဒဏ်ရာရနိုင်ကြောင်းလွတ်မြောက်လာသူတွေကပြောပါတယ်ဒါအတူပဲတီဘောအချင်းထောင်ကနိုင်ငံရေးအချင်းသားအချင်းသူ29ယောက်မိုးကုတ်အချင်းထောင်က14ယောက်တန်တွဲအချင်းထောင်က43ယောက်ဟာခါအချုပ်ခန်းက45ယောက်နဲ့မသူဘီကတော့73ယောက်လွတ်မြောက်လာခဲ့တာလို့အဖွဲ့အစည်းကထုတ်ပြန်ပါတယ်။လာရှိုးမိုးကုတ်တီဘောမသူဘီတန်တွဲမျိုးတွေကိုတော်လိုင်းတပ်တွေကတင်ပိုက်ခဲ့ပေမဲ့ဟာခါကိုတော့အချင်းသားတွေကယ်ထုတ်ဖို့အတွက်စီရီယားဟာခါကမြို့မရဲစခန်းကိုဝင်ရောက်စီးနင်းခဲ့တာဖြစ်ပါတယ်။အဲ့လိုမျိုးလာရင်နိုင်ငံရေးကျင်းသားတွေကိုသက်ဆိုင်ရာဒီဟိုအင်အားစုတွေကျွန်တော်တို့ online အင်အားစုတွေကနေပြီးတော့ကာကွယ်ဆောက်ရှောက်ပေးထားပြီးတော့သူတို့ပြန်နေရပြန်နိုင်ဖို့အတွက်လည်းအဲစ조사ဆောင်ရွက်နေရတယ်ကျွန်တော်တို့ဟိုသိရှိရတယ်ပြီးတော့ကျွန်တော်တို့အနေနဲ့ဆိုလို့ရှိရင်လည်းသက်ဆိုင်ရာဒီအင်အားစုတွေနဲ့ချိတ်ဆက်ပြီးတော့လိုအပ်တဲ့အကူအညီတွေကျွန်တော်တို့ပေးလိုအပ်တဲ့အကူအညီတွေဆောင်ရွက်ပေးဖို့အတွက်ချိတ်ဆက်ဆောင်ရွက်နေရလဲရှိတယ်ဗျအဲ့တော့တေချာတာတော့ဗျာအခုလိုမျိုးပဲကျွန်တော်တို့ဒီအဲတိုင်းသားအင်အားစုတွေနေရာမှာရှိတဲ့ထောင်တွေမှာလွတ်မြောက်တယ်လို့ပဲကျွန်တော်တို့နိုင်ငံရေးကျင်းသားတွေအားလုံးလွတ်မြောက်ဖို့ဆိုလို့ရှိရင်အချင်းထောင်တကားတွေကိုကျွန်တော်တို့တွေတော်လိုင်းအင်အားစုတွေလက်နဲ့ကိုယ်တိုင်ဖွင့်ပြီးတော့ကိုယ့်လူတွေကိုကိုထုတ်အောင်မှာဖြစ်တယ်။တဆယ်29စစ်စင်ရေးနောက်ပိုင်းဩဂတ်လ14ရက်အထိဆိုရင်တော်လိုင်းတပ်ဖွဲ့တွေကမြို့ပေါင်း89မြို့အထိကိုထိ ंछ ုံနိုင်ခဲ့ကြောင်းဖော်ပြကြပေမဲ့အဲ့ဒီမြို့တွေကနေနိုင်ငံရေးအကျဉ်းသားအကျဉ်းသူဘလောက်အထိလွတ်မြောက်လာတယ်ဆိုတာကိုတော့အသေးစိတ်မသိရသေးပါဘူး။နိုင်ငံရေးအကျဉ်းသားများကွန်ရီဆော့ရှောက်ရေးအသင်း ABB ရဲ့ဩဂတ်လ13ရက်အထိထုတ်ပြန်ချက်တွေအရတော့စစ်အာဏာသိမ်းမှုနဲ့ဆက်ဆက်ပတ်သက်ပြီးဖမ်းဆီးခံရသူ 28,196 ယောက်ရှိခဲ့ပြီးအဲ့ဒီက 2,943 ယောက်ကအကျဉ်းတော်အသီးသီးမှာထိမ့်သိမ်းခံနေရတော့ဖြစ်ပါတယ်ကျွန်တော်စိုးသူအောင်ပါ